Hello အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ပြောပြမယ့်ကောင်းစဉ်ကတော့ numbering system အကြောင်းပေါ့နော် numbering system ဆိုရင်ကျွန်တော်ဘာပြောပြပေးမဆိုရင် decimal binary hexadecimal နဲ့ coding system အကြောင်းပေါ့နော်အဲ့ဒါလေးနည်းနည်းပြောပြပေးပါမယ်ဘာလို့ numbering system တွေကဘာလို့အများကြီးရှိနေတာလဲပေါ့နော်ဒါကျတော့တွေးတဲ့သုံးတဲ့နေရာပေါ်မူတည်ပြီးတော့သူတို့ကမြန်ဆန်လွယ်ကူအောင်လို့ပြန်ပြီးတော့ထပ်ပြီးတော့တီထွင်ထားကြတာပေါ့ပြန်ပြီးတော့ထပ်ပြီးတော့ design ပြန်လုပ်ထားကြတာပေါ့နော်ဟုတ် decimal ဆိုရင်ကျွန်တော်တို့ကအားလုံးသိနေတဲ့အတိုင်းပဲကျွန်တော်တို့အခုသင်္ချာကဏ္ဍတွေမှာသုံးမယ်အခုနေရာတိုင်းမှာသုံးတယ်အားလုံးနဲ့ family ရဖြစ်တယ်ပေါ့နော် binary ဆိုရင်ကျွန်တော်တို့အခု machine တွေ computer တွေနားလည်ဖို့အတွက်သူတို့ကို0110ပြန်ပြောင်းပေးတဲ့နေရာတွေပေါ့နော် hexadecimal ဆိုလဲသူရဲ့သုံးမဲ့နေရာတွေရှိမယ် coding ဆိုလဲသူသုံးမဲ့နေရာတွေရှိမယ်ပေါ့ဒါဆိုရင်ကျွန်တော်တို့ဒီအခြား numbering system တွေလည်းရှိသေးတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီ numbering system ၄ခုအကြောင်းပဲတစ်ချက်လောက်လေ့လာကြည့်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ PSC မှာကျွန်တော်တို့သုံးပြတဲ့ခါကျရင်သူ့ရဲ့ပေါ့နော် data type တွေအကြောင်းပြောတဲ့ခါကျရင်ကျွန်တော်တို့ binary တွေလိုလာပြီးတော့ memory space တွေလိုလာပြီပေါ့နော်အဲ့ဒါကြောင့်ဒီ numbering system ကိုအရင်ရှင်းပြပေးမှာကျွန်တော်တို့ data type တွေ memory ဘယ်လောက်ယူရဆိုတဲ့အကြောင်းကိုအားလုံးမှာဖြစ်ပါတယ်ဒါဆိုရင်တစ်ချက်လောက်ကြည့်ရအောင်အခုပထမဆုံးတစ်ခုကပါလဲ decimal ကကျွန်တော်တို့အခုသုံးပြနေတဲ့ကိန်းဂဏန်းတွေအကုန်လုံးပေါ့နော်သူ့ကိုဘာလို့ခေါ်လဲဆိုရင် base 10လို့ခေါ်မယ်နောက်တစ်ခါ module 10 representation လို့လည်းခေါ်တယ်ပေါ့နော်လူတွေအများစု family ရဖြစ်တဲ့ဟာတွေဖြစ်ပါတယ်သူ့မှာပါရှိလဲ0 to 9ရှိမယ်နော်9ထက်ကျော်တဲ့ဟာကျတော့မှာ1 0ဖြစ်သွားမယ်ပြီးတော့11 12အဲ့လိုမျိုးပေါ့ဒါပေမဲ့သူ့ရဲ့ခဏကဘာပဲရှိရလဲ0 to 9ထိပဲရှိတယ်ဒါဆိုရင်ကျွန်တော်တို့ဒီသူဘလို့ဖြစ်ပေါ်လာလဲဆိုတာကို example နဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့3648ကိုတစ်ချက်လောက်ကြည့်အောင်နော်ဒီမှာဆိုရင်ခုကဏ္ဍရာကဏ္ဍခု10ရာထောင်ကဏ္ဍပေါ့နော်ခုဆိုရင်ကျွန်တော်တို့က base 10ဖြစ်တဲ့အတွက်ကြောင့်မလို့10 power 0နဲ့မလုပ်ကြမှာလို့ဆိုမြှောက်ပေးရမှာခုကဏ္ဍက10 power 0ဆိုရင်10ကဏ္ဍ10 power 1ရာကဏ္ဍ10 power 2ထောင်ကဏ္ဍ10 power 3ပေါ့နော်အဲ့ဆိုရင်တော့ဒီကိန်းကဏ္ဍ၄ခုကို10 power 0ကနေပြီးတော့1 2 3အစင်လိုက်မြှောက်ပေးလိုက်မယ်ဆိုရင်ဘယ်လောက်ရမလဲဆိုတော့ကျွန်တော်10 power 0ဆိုရင်ပါကဏ္ဍကိုပဲ0တင်နေကျွန်တော်1ရမှာဘူး1နဲ့7နဲ့မြှောက်တော့7ပေါ့10 power 1ကျတော့10နဲ့4နဲ့မြှောက်တော့40 10 power 2က100 6နဲ့မြှောက်တော့600ပေါ့နော်ဒါကြတော့10 power 3က1000 3နဲ့မြှောက်တော့3000ဒါပေါင်းလိုက်တော့3640ခွန်ဆိုပြီးရတာဒါသူ့ရဲ့အနောက်ကိုရရှိတဲ့ base 10ကိုဖျောက်ထားတာပေါ့နော်ဒါကျွန်တော်တို့ decimal ရဲ့ဖွဲ့စည်းပုံပေါ့ဒါဆိုရင်နားလည်မယ်ထင်ပါတယ်နော်အဲ့ဒါပြီးကျွန်တော်တို့နောက်တစ်ခုသွားကြည့်အောင်နောက်တစ်ခုသွားကြည့်မယ်ဆိုအခုကကျတော့ကျွန်တော် binary ပေါ့ binary ကတော့အခုဒီမှာအရေးကြီးတဲ့ကဏ္ဍပေါ့နော်ကျွန်တော်တို့ကွန်ပျူတာတွေပြီးတော့လည်း digital electronic တွေမှာပေါ့နော်သုံးဖို့အတွက်ဥပမာဆိုရင် binary system is fundamental for computer science နဲ့ digital electronic မှာကျွန်တော်တို့နားလည်ဖို့အတွက်1001ပြန်ပြောင်းပေးတဲ့စနစ်ကိုကျွန်တော်တို့က binary လို့ခေါ်မယ်ပေါ့နော်ဒီထဲမှာတော့ဒါကပိုအရေးကြီးတယ်ပေါ့ဟာကိုတည်ထားဖို့ပို့ပြီးလို့အဲ့ဒါပေါ့အခြား numbering system တဲ့ဆိုင်ပေါ့နော်ဒါကိုကြတော့ကျွန်တော်တို့ဘာလို့ခေါ်လဲ base 2လို့ခေါ်တယ် module 2 representation လို့လည်းခေါ်တယ်ပေါ့နော်ဒါဆိုရင် base 2ကြာက base 10က10 power နဲ့မြှောက်လို့ကျွန်တော် base 2ကဘာနဲ့မှတ်မှာလဲဆိုရင်2 power နဲ့မြှောက်မှာပေါ့ဥပမာဒီမှာဒီ binary တမိုးလေးထားပါတော့နော်1011ပေါ့ဒါဆိုရင်ကျွန်တော်တို့ဒီအနောက်ဆုံးကဏ္ဍကိုကျွန်တော်ဘာနဲ့စမြှောက်မှာလဲဆိုရင်2 power 0 2 power 1 2 power 2 2 power 3ပေါ့နော်1011ကို2 power လေးနဲ့လိုက်မြှောက်2 power 0က1 1နဲ့1နဲ့မြှောက်တော့1 2 power 1 2 2နဲ့1နဲ့မြှောက်တော့2ပေါ့နော်2 power 2က4 0နဲ့မြှောက်တော့0 2 power 3က8 8နဲ့1နဲ့မြှောက်8ဒါဆိုပေါင်းကြည့်မယ်ဆိုရင်11ရမှာဖြစ်ပါတယ်11ရမယ်ဆိုရင်ကျွန်တော်တို့11ကိုကြည့်လိုက်မယ်ဆိုရင်1011နော်1011ဒီ11ဒါပေမဲ့ကျွန်တော်တို့ကဒီဟာကဘယ်လိုဒီ decimal နဲ့ binary နဲ့ဘယ်လို relation ရှိလဲဆိုတာပြောပြတာပဲဖြစ်ပါတယ်ပေါ့နော်အဓိကကျွန်တော်တို့အဲ့လိုမျိုးချက်တွက်နေကြမလို့ကျွန်တော်တို့မှာဘာလို့ရှိလဲဆိုရင် calculator တွေရှိတယ်ပေါ့နော် calculator သုံးပြီးအားလုံးကိုနောက်ပိုင်းမှာတွက်ချက်ကြည့်လို့ရမယ်ဒီမှာကျွန်တော်တို့ဒီ navigation နဲ့ဝင်ပြီးတော့ကျွန်တော်တို့ပဲလေ programmer တွေကိုဝင်လိုက်ရင်ကျွန်တော်တို့ hexadecimal အောက်တဲ့ binary ဆိုပြီးရှိတယ်ကိုလိုချင်တဲ့ဟာကို click နှိပ်ပြီးတော့ရေးလို့ရတယ်ပေါ့နော်ကျွန်တော်တို့အခု decimal ကိုရေးမယ်ဆိုရင်ကျွန်တော်တို့11
ဆိုတာနဲ့ဗာလဲ binary က1011ဖြစ်သွားတယ်နောက်အောက်တဲက73 hash ကျတော့ p အမှန်တကယ်ကိုယ့်ဘာကိုချပြီးတော့ရေးစရာမလိုပါဘူးကျွန်တော်ဒီထဲမှာလည်းသူ့ဘာသူတွက်ချက်ပြီးတာရှိတယ်ဗောနော်တွက်ချက်ပြီးတာကိုယ့်ဘာသူ calculator နဲ့တွက်ချက်လို့ရတယ်အဓိကပြောချင်တာတော့ဒီကဏ္ဍနဲ့ decimal နဲ့ binary ဘယ်လို relation ရှိတယ်ဆိုတာကိုပြောပြခြင်းဖြစ်ပါတယ်ဒီမှာဆိုရင်တော့ဘယ်လောက်ပဲတုံးထားလဲဆိုရင်ကဏ္ဍတစ်လုံးချင်းစီပေါ့နော်ဒီ0ဒီ000ကိုစားပြပြီးတော့ဒီနောက်ဆုံး binary မှာအများဆုံးဒီ4 bit ရဲ့အများဆုံးဒီဘယ်လောက်လဲဆိုတော့1111ကိုတွက်ကြည့်လိုက်ရင်ဘယ်လောက်ရလဲဆိုတော့15ပေါ့နော်အဲဒါတော့ binary လေးကိုရေးလိုက်မယ်ဒါကိုခဏဖြတ်လိုက်မယ်ပြီးရင်1111အဲဆိုရင်ကျွန်တော်တို့ decimal ကအများဆုံး15ပဲရတယ်အဲဒါကျွန်တော်တို့4 bit သုံးမယ်ဆိုရင်အများဆုံးကျွန်တော်တို့သုံးလို့ရတဲ့ကဏ္ဍဒီ15ဆိုတဲ့ကဏ္ဍအထိပဲရှိတယ်16 19 18သုံးလို့မရတော့ဒါဆိုတော့ကျွန်တော်တို့ဒီ15ထက်ကျော်သွားရင်ဘယ်လိုနောက်ထပ်ဘယ်နှစ် bit တွေဖြစ်သွားပြီဆိုရင်နောက်ထပ်4 bit ကိုထပ်ပြီးတော့ထည့်ပြီးရအောင်ပေါ့နော်အဲဒီ15ထက်ကျော်သွားပြီဆိုရင်ဒါဆိုရင်ကျွန်တော်တို့25ပဲထားလိုက်ပါတော့နော် decimal 25ဆိုရင်ဘာဖြစ်သွားပြီလဲကျွန်တော်တို့အနောက်မှာ4 bit အရှေ့မှာ4 bit အားလုံးမှာ8 bit ဖြစ်သွားတာပေါ့နော်အဲဆိုဒီကိန်းကနေများလာတဲ့များကျွန်တော်တို့ဟိုလေဒီ bit လေးတွေကပို့ပြီးတော့နေရာယူသွားတာပေါ့ဒါဆိုရင်ကျွန်တော်တို့ဒီ8 bit မှာဆိုရင်ကျွန်တော်တို့ရဲ့အများဆုံးကဏ္ဍတွေပါဖြစ်မယ်ဆိုရင်1111အဲဆိုရင်8 bit ဆိုရင်ကျွန်တော်တို့အများဆုံး decimal ဘယ်လောက်လဲကြည့်အောင် binary လောက်ပြီးတော့ကျွန်တော်တို့1111 8 bit မှာဆိုရင်ကျွန်တော်တို့က decimal တွေ255အထိပဲသုံးလို့ရတယ်255ထက်ကျော်တဲ့ကဏ္ဍကိုသုံးဆိုရင်နောက်ထပ်ပေါင်းပြီးရမှာဖြစ်ပါတယ်ပေါ့နော် okay ဒါဆိုရင်ဒီ binary အကြောင်းကိုနားလည်မယ်ထင်ပါတယ်အဲဒီတော့ binary ထဲမှာကျွန်တော်တို့ဒီပေါ့နော် power အများဆုံးနေရာကိုကျွန်တော်က most significant bit လို့ခေါ်တယ်ဒီ power အနည်းဆုံးကိုကျွန်တော် least significant bit လို့ခေါ်တယ်ပေါ့နော်သူက weight အများဆုံး most weight အများဆုံးက most significant bit ဒီ weight အနည်းဆုံးက least significant bit နောက်ပိုင်းမှာကြာရင်ကျွန်တော်တို့data type တွေအကြောင်းပြောတဲ့အခါမှာ integer ပေါ့နော် integer ဆိုရင်ကျွန်တော်အပေါင်းနှုတ်တွေပါလာမယ်အပေါင်းနှုတ်တွေပါလာဆိုရင်ကျွန်တော်က most significant bit ကိုသူကဒီနောက်ဆုံးအများဆုံးနေရာကိုသူကအပေါင်းနှုတ် sign နဲ့ represent လုပ်ပေးရမှာဖြစ်ပါတယ်ဥပမာပေါ့နော်1ဆိုရင်သူက minus 0ဆိုရင် plus ပေါ့နော်အဲ့လိုမျိုး representation အတွက်သူကဘယ်ဟာကိုသုံးလဲဆိုရင်အပေါင်းနှုတ် representation လုပ်မယ်ဆိုရင်တော့ most significant bit ကိုသုံးမှာဖြစ်ပါတယ်ဒါဆိုရင်4 bit မှာ most significant bit ကဒီနေရာလေးပေါ့နော်8 bit ဆိုရင်ဟိုအရှိဆုံးကကဏ္ဍလေးပေါ့ဥပမာဆိုရင်8 bit ဆိုရင်တော့ဒီအရှိဆုံးက1နေရာလေးမှာအပေါင်းနှုတ် representation အတွက်သုံးမှာဖြစ်ပါတယ်เนาะဒါကတော့နောက်ပိုင်းမှာပေါ့ဒါဆိုရင်ဒီမှာ most significant bit least significant bit ဆိုတာဘာလို့ခွဲခြားထားလဲပေါ့နော်ဒါဆိုရင်နောက်တဲ့ numbering system တစ်ခုတွားကြည့်အောင်ဒါကြတော့ hexadecimal သူလည်းသူ့အသုံးပြုပုံမူတည်ပြီးတော့ဒီမှာဆိုရင် hexadecimal ကဘာမှသုံးလဲ computer programming နဲ့ digital system တွေမှာအများဆုံးသုံးပါတယ်တဲ့နော်သူ့ရဲ့ numbering system က base 16သူ့ရဲ့ဟိုလည်းအသုံးပြုပေါ်လိုက်ပြီးတော့သူက numbering system တွေထပ်ပြီးတော့ create လုပ်ထားတာပေါ့အဲကြောင့်လို့ဒီ hexadecimal ကျတော့ဒီလိုနေရာတွေမှာအများဆုံးသုံးတယ်။ဘာဖြစ်လို့သုံးတာလဲသူ application မှာမြန်ဆန်ဆန်လွယ်ကူကူဖြစ်အောင်လို့ပြန်ပြီး create လုပ်ထားတဲ့ system တွေပေါ့။ Okay ပြီးရင်ဒီမှာဆိုရင်တော့ဘယ်လောက်ရှိမှဆိုရင်0 to 9ကနေ A to F တိရှိပါတယ်။ဒီမှာ0 to 9ကျော်တာနဲ့ A B C D E F ဒါကဘာလို့တော့ F ဒီကောင်က decimal မှာဆိုရင်တော့0 to 9ထိပဲရှိတယ်။နော်0 to 9ရှိမယ် hexadecimal နဲ့ပုံများတယ်0 to 9 A B C D E F A to F ဒါဆိုရင်ကျွန်တော်တို့ဒီလေ binary system ကခုကျွန်တော်4 bit သုံးတဲ့အတွက်ကြောင့်မို့လို့1111ဒီအများဆုံး decimal ဒီ15ဒီအများဆုံး hexadecimal ဒီ F ဒီအများဆုံးဒါဆိုရင်သူ့ထက် hexadecimal သူ့ထက်များတဲ့ကဏ္ဍတွေမရှိတော့ဘူးလားရှိတာပါเนาะဒီလိုမျိုးပဲကျွန်တော်တို့ဒီလေ binary ကိုနောက်ထပ်4 bit ထပ်ပေါင်းလိုက်ဒီလိုမျိုးပဲသူ့မှာလည်းပြီးတော့နောက်တစ်ခုက decimal ကိုဥမာ0 to 9ပြီးရင်10 11 12အဲ့လိုပေါင်းတဲ့တူပဲသူ့မှာလည်း F ထက်ကျော်သွားရင်ကျွန်တော်တို့ဒီကဏ္ဍတွေပေါင်းပြီးတော့ represent လုပ်မှာဖြစ်ပါတယ်အဲ့ဒါဆိုရင်တော့ကြည့်ကြအောင်30ပေါ့နော်တော့ decimal ပဲလုပ်လိုက်တော့မှာ decimal 30ဆိုရင်တော့ဗာလဲ hexadecimal ကဗာဖြစ်လဲဆိုတော့ 1e နော်1
e 1e ဒီပါလဲဆိုတော့30ကိုကိုစားပြုပဲပေါ့ဒါက hexadecimal အကြောင်းဖြစ်ပါတယ်သူကလည်းဘယ်လိုလဲဆိုတော့သူကကဏ္ဍတစ်လုံးစီဒီdigital လို့ပဲပေါ့နော်ဒီ binary လို့ပဲကဏ္ဍတစ်လုံးစီဒီ 4 bit ကိုစားပြုပါတယ်4 bit group ပေါ့နော်ဒီကဏ္ဍတစ်လုံးစီဒီ4 bit group ft1111 2ဒီ0010ပေါ့နော်အဲ့လိုမျိုးကဏ္ဍတစ်ခုချင်းစီ4 bit ကိုစားပြုတယ်ဒီထက်များသွားရင်သူကဘယ်လောက်လဲနောက်ထပ်8 bit to 16 bit တို့ဖြစ်သွားမှာပေါ့နော်အခြေခံနဲ့ကျွန်တော်4 bit ကိုပဲပြထားပေးခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်နောက်ထပ် numbering system ကိုတွားကြည့်အောင်ပါနော်ဒီမှာဆိုရင်ကုတ်ဒါကုတ်တွေရတဲ့ဗာလဲဆိုတော့ sample group လေးတွေပေါ့နော်အဲ့ဒါဘာလို့ခေါ်လဲ number တို့ letter တို့ word တို့ကို represent လုပ်ထားတဲ့ sample group လေးတွေသူက coding လို့ခေါ်တယ် coding ကဘာနဲ့တွားဆင်လဲဆိုရင်ကျွန်တော်တို့ binary နဲ့တွားဆင်ပါတယ် BCD ပေါ့နော် binary ရဲ့အခြေခံက binary code decimal နောက်တစ်ခုကသူ့ကိုဗမာအများဆုံးသုံးလဲဆိုရင် arithmetic operation တွေမှာသူ့ကိုအများဆုံးသုံးတယ်ဘာဖြစ်လို့လဲဆိုတော့ easier and faster နော်ဒီ arithmetic operation တွေသုံးတဲ့အခါမှာကျွန်တော်တို့ binary တွေထက်စာရင်ဒီ binary code decimal ဆိုတဲ့ BCD ဒီပို့ပြီးတော့မြန်ဆန်ဆန်နဲ့လက်ကူကူလည်းအဖြေထုတ်ပေးနိုင်တယ်ပေါ့နော်ဒါကြောင့်မလို့ BCD ကိုကျွန်တော်တို့ဒီ arithmetic operation တွေမှာဆိုရင်ဒီဟာကိုသုံးတယ်ဘာကွာလဲဆိုတော့ခုနလိုပဲကျွန်တော်တို့ကြည့်မယ်ဆိုရင်0 to 15ဒီမှာ binary ဆိုရင်4 bit ပေါ့နော်အများဆုံး15ရဲ့အများဆုံး binary ဒီ1111ဒါပေမဲ့သူက binary code decimal ကြောင့်အဲ့လိုမဟုတ်တော့ဘူးသူကဒီကိန်းအပြည့်နဲ့မတွက်တော့သူကကိန်းကဏ္ဍတစ်ခုချင်းနေလို့တွက်တော့တာဒီမှာဆိုရင်10 17 12ကိုဒီလေးလုံးနဲ့ဖော်ပြလို့ရပါမယ်သူကကျတော့10ကို1နဲ့0နဲ့ဆိုဖော်ပြတယ်1ဒီ0001 0ဒီ0000ပေါ့နော်ဒီနှစ်ခုကိုခွဲပလိုက်တာ binary ကျတော့ဒီနှစ်ခုကိုပေါင်းပြီးတော့တွက်လို့ရတယ်စနစ်ဆိုရင်1110 1100ဒါဆိုရင်ကျွန်တော်တို့12ဆိုရင်1နဲ့2နဲ့ခွဲရမယ်1ဒီ001 0001 2ဒီ0010 0010ဟုတ်ပြီနော်15ဆိုရင်1ကတစ်ခု5အတွက်ကတစ်ခုဒါဆိုရင်သူ့ရဲ့ဘာလဲဆိုတော့သူ့ရဲ့ binary နဲ့ binary code decimal ရဲ့ကွာခြားချက်ကိုနားလည်သွားမယ်ထင်ပါတယ် binary စီအများဆုံး15ထိ11ထိလောက်ပြီးတော့15တက်ကျော်ရင်နောက်ထပ် bit တွေထပ်တိုးမယ်ပေါ့နော်4 bit ကနေ8 bit ဖြစ်မယ်16 bit ဖြစ်မယ်ဒါပေမဲ့ဒီကောင်ဒီ binary code decimal ဒီသူကကဏ္ဍတစ်လုံးစီအတွက်ပဲကိုစားပြုတာဖြစ်ပါတယ်ဥပမာ155ဆိုရင်1အတွက်ကကဏ္ဍ4လုံး5အတွက်ကကဏ္ဍ4လုံးနောက်ထပ်5အတွက်ကကဏ္ဍ4လုံးเนาะဒါဆို12 bit ဖြစ်သွားတာပေါ့เนาะအဲ့လိုမျိုးဒီ binary နဲ့ binary code decimal ရဲ့ကွာခြားချက်လေးကိုနားလည်မယ်ထင်ပါတယ်เนาะဟုတ်ကဲ့ဆိုရင်နောက်ထပ်သွားကြည့်မယ်ဆိုရင်ဒါကတော့ summary အနေနဲ့ကျွန်တော်နောက်ဆုံး hexadecimal decimal binary နဲ့ coding ရဲ့စာစရာခွက်လေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါเนาะဒါဆိုရင်တော့နောက်ပိုင်းကျရင်လဲ data type တွေကိုလွယ်ကူတစ်ချက်နဲ့မှာဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်